ချစ်တဲ့ရှမ်းရုံးမှာရတန်တီးတဲ့ပုံစံ chorus မှာတစ်မျိုးပေါ့နော် verse မှာတစ်မျိုးဒါပေမဲ့နည်းနည်းလေးပဲကွဲတာပေါ့နော်အဲ့တော့1 2 3 4 down down up down up down up down down up down up down up 1 2 3 4 down down up down up down up down down up down up down upตัว chorus မှာ C နဲ့ F နဲ့ပဲပါတာပေါ့နော်ဒီ intro မှာလည်းအဲ့လိုပဲ C ရယ် F ကနောက်ဆုံး G လေးနည်းကြားထဲမှာနည်းနည်းခုလိုက်တာပေါ့နော်ကျွန်တော်တို့ဒီ verse မှာကျတော့သူကတီးရင်ကျွန်တော် down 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 up down up down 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 up down up တီးတာပေါ့နော် verse မှာကျွန်တော်တို့ C ပါမယ် A minor F G B A minor E minor A minor G ဒါလေးပဲတီးတာပေါ့နော်ဒီချင်းကအရင်လွယ်ပါတယ်အဲ pattern လေးကလည်း chorus မှာနည်းနည်းလေးကွဲသွားတယ် verse မှာ down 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 up down up down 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 up down up chorus မှာ down down up down up down up down down up down up down upအဲ့ဒါလေးပေါ့နော်အဲ့ဒီမှာverse ကလာပြီနှစ်ခေါက်ပြီးရင် music မလာခင်မှာ तू ကလေဒီ C ရပထမပေါ့နော်ဒုတိယ B ရဲ့ off မှာ G လေးတောင်တော့ fourth B ပေါ့နော်၄ခုမြောက် B ရဲ့ off မှာ A minor လေးပေါ့နော်1 2 3 4ဆိုလိုမလာခင်မှာဆိုလိုကော့ကလည်းသူ verse အတိုင်းပဲတီးတာပေါ့နော်အဲ့တော့ကျွန်တော်တို့အလုံးလေးတွေပေါ့နော်ဒီဒိုလေး
do 啊ဒီနံပါတ်1ကျိုး8ကွက်ပေါ့နော်8ကွက်မြောက် do ပြီးရင်2ကျိုး73ကွက်မြောက်ကလည်းဒီ do ပါပဲအဲ့တော့ကျွန်တော်တို့ကဒီမှာ1ကျိုးနဲ့2ကျိုးကိုတွဲကင်တာပေါ့နော်အဲ့မှာပြီးရင်2ကျိုး30အကွက်ပေါ့နော်ဖိလိုက်တယ်ဒါပါပဲပြီးရင်ခဏ73အကွက်ပေါ့နော်2ကျိုးနှစ်ခုစလုံး73အကွက်ပဲနှစ်ကျိုးကတောက်လျှောက်တီးတာပေါ့နော်ဒီနေရာပဲဖိတာအပေပဲတစ်ကျိုးမှာလည်းအဲ့ဒီ73ပဲဒါပေမဲ့73နဲ့12ချင်းသွားတာပေါ့နော်12ရောက်သွားမယ်အဲ့ဒါမှဆိုရင်ကျွန်တော်တို့အခုဒီလိုပေါ့နော်ခဏအဲ့လိုလေးဆွဲလိုက်တာပေါ့နော်ဒါလေးကဟိုးအောက်ဆုံးမှာပါပါတယ်ဆိုလိုအပြီးပြန်တီးတဲ့နေရာပေါ့နော်ပြီးရင်ဒီဘက်ကိုဒီကောင်ကဒီလိုဖြစ်သွားမှာပေါ့12ကနေ30ဒီကောင်လေးက73ကနေ12ဖြစ်သွားမှာအဲ့လိုပေါ့အဲ့ဒါပေါ့ချစ်တဲ့ရှာရုံမှာအဲ့လိုသွားတယ်ဆိုလိုလေးကြတော့ဒီမှာ830ပေါ့နော်3ကျိုးလေးပေါ့နော်3ကျိုး6ခွန်5ပေါ့6ခွန်5ကိုဆွဲလိုက်တာပထမဒီလိုခွန်6ကနေခွန်ကိုဆွဲမယ်ပြီးရင်9ကိုပြန်ဆွဲမယ်ပြီးရင်ကျွန်တော်6ကျိုးဟိုးထိတ်ဆုံးအကွက်ပေါ့နော်ပြီးရင်4ကျိုး9အကွက်9ရယ်5ရယ်3ရယ်ပေါ့နော်ပြီးရင်3ကျိုး5အကွက်3ကျိုးလေးပြီးရင်4ကျိုးမှာ5နဲ့ခွန်ကိုအဲ့လိုမျိုးအဲ့လိုလေးပေါ့နော်တစ်ချက်ပဲတီးပြီးတော့စလိုက်ဆွဲတာပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာနော်စနစ်ကွက်ကနေရှေ့ကွက်ပေါ့နော်အဲ့ဒါပူလော့ဖလေးလုပ်တာပေါ့တစ်ကျိုးတစ်ချက်ပဲတီးမယ်နှစ်ကျိုး10ကွက်လေးပြီးရင်73အကွက်ရောက်သွားမယ်ဒီနှစ်ခုကအတူတူပဲဒီကလေးပဲပြောင်းသွားတာပေါ့နော်ပြီးရင်73 8ပေါ့နော်စနစ်တော့ဒီကလေးပေါ့စနစ်73စနစ်30ပေါ့ဒီနှစ်ခုကတော့မပြောင်းဘူးဒီဘက်ကကွက်ကတော့နော်အဲ့လိုလေးပေါ့နော်
အဲ့တော့ဒီမှာဆက်နှစ်ကျိုးလေးက73 15ဖြစ်သွားပြီပြီးရင်7 25တစ်ကျိုးက